liquastola liquastola အန်တရမန်တိကျင်နေဆိုရင်တော့ဒီဗီဒီယိုဆောင်သိကြည့်နော်ယခုဗီဒီယိုမှာတော့အတန်တော်မှားထွက်လိရှိတဲ့စကားလုံးတချို့ကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဆိုစလိုက်ကြစို့ပထမဆုံးနေဒီစကားလုံးလေးကိုဘယ်လိုတန်ထွက်လဲ yes that ဒီစကားလုံးလေးမှာတော့ B က silent letter ဖြစ်ပါတယ် okay ဒီဒုတိယမှာစကားလုံးလေးရောတန်ထွက်ဘယ်လိုထွက်ကြမလဲ yes close ဒီမှာတော့ဆရာတို့ကအတန်ထွက်ချုံးမွေအောင်လို့ th ကိုဖျောက်လိုက်တဲ့သဘောဖြစ်တယ်ဒါကြောင့်မလို့အတန်ထွက်က close ဖြစ်ပါတယ်ဒီတတိယမှာစကားလုံးလေးရောအတန်ထွက်ဘယ်လိုထွက်ကြမလဲ yes island သူကတော့ s က silent letter ဖြစ်ပါတယ်ဒီလေးလုံးမြစကားလုံးလေးရောအတန်ထွက်ဘယ်လိုထွက်ကြမလဲ of course salmon ဒီမှာတော့ l က silent letter ဖြစ်ပါတယ်အဲ့တော့ဆရာအပေါ်မှာမေးခဲ့တဲ့ liquastola ဆိုရင်တော့ of course liquor ကဆရာတို့တွေကပြင်သစ်ဘာသာစကားနဲ့ဆင်းသက်လာတဲ့ဖြစ်တဲ့ကြောင့်ဒီမှာတော့ခအဆောင်တန်ထွက်တာဖြစ်တယ်ဒါကြောင့်မို့အတန်ထွက်မှန်က liquor ဒါဆိုရင်တော့ liquastola ဖြစ်ပါတယ်ခင်ဗျာဒီနေ့ကတော့ဒီလောက်ပါပဲ bye bye everyone Unlock your power.